စကိုင်းတိုင်းဒေသကြီးမုံရခရိုင်မုံရမြို့မှာဖေဖော်ဝါရီလ12ရက်နေ့နေ့ပိုင်းက2018ဖွဲ့စည်းပုံအခြေခံဥပဒေအမြန်ဆုံးပြင်ဆင်ရေးအတွက်လူငယ်တွေဦးဆောင်ပြီးစတစ်ကာကမ်ပိန်းပြုလုပ်ခဲ့တယ်လို့သိရပါဗျ။ကမ်ပိန်းကိုနိုင်စေအနီးအခြေခံပညာအထက်တန်းကျောင်းအထက်က3ရက်အနောက်ဘက်ဘိုးကျော်အောင်ဆန်းလမ်းမပေါ်မုံရအိုရှင်စင်တာအနီးဘိုးကျော်အောင်ဆန်းလမ်းမပေါ်ပြည်တော်စုလမ်းတောင်းနဲ့ဘိုးကျော်အောင်ဆန်းလမ်းတောင်းရှိဘိုးဘွားရိတ်သားရှိအလုံရက်ကွက်တို့မှပြုလုပ်ခဲ့ကြတယ်လို့သိရပါဗျ။2018ဖွဲ့စည်းပုံအခြေခံဥပဒေအမြန်ဆုံးပြင်ဆင်ရေးအတွက်စတစ်ကာကမ်ပိန်းပြုလုပ်ရတာနဲ့ပတ်သက်ပြီးမုံရမြို့ကကိုအောင်ရီချမ်းကအခုလိုပြောပါဗျာ။ကျွန်တော်တို့ဒီလာကတ်ကျွန်တော်တို့ရဲ့မျိုးသက်တွေကျွန်တော်တို့မျိုးသက်တွေတော့မှဒီလောက်2000ဖွဲ့စည်းပုံရဲ့ခြေကောက်ဥပဒေကိုကျွန်တော်တို့တစ်ပတ်တစ်ပတ်ဖွဲ့အနေထားမျိုးနဲ့ကျွန်တော်တို့ရှိထားတာကိုကျွန်တော်တို့လက်ရှိအနေထားတစ်ခုမှာကျွန်တော်တို့ဒီ2000ဖွဲ့စည်းပုံခြေကောက်ဥပဒေကကျွန်တော်တို့တိုင်းရင်းတွေအဖွဲ့အစည်းဖြစ်နေတဲ့အတွက်ကျွန်တော်တို့ကလည်းကြံလန်းနဲ့ဖြစ်နေတယ်ကျွန်တော်တို့တိုင်းပြည်ကိုပြောရမယ်လို့အောင်ဖြစ်နေတဲ့သဘောရှိပါတယ်ကျွန်တော်တို့လူငယ်တွေရဲ့အလားအလာအဖွဲ့အစည်းဖွဲ့ကြောင်းနေတယ်လို့ကျွန်တော်တို့ယူမိတာကျွန်တော်တို့ဘလို့မြင်လဲဆိုကျွန်တော်တို့ကတကယ်တမ်းကအဲ့မေကောခက်ခဲလုံးမေကောနဲ့ဒါပေမဲ့ကျွန်တော်တို့ဒီခြိုင်ရာလုပ်နေတဲ့ကိစ္စကြီးကတော့ဒါကျွန်တော်တို့ပြည်သူတွေကိုလက်နာမမှုလို့ကျွန်တော်တို့မြင်တယ်ကျွန်တော်တို့ကျွန်တော်စီပေါ်ဒီကောခြေကောက်ဥပဒေကကျွန်တော်နိုင်ငံသားတယောက်အနေနဲ့ပြင်ဆင်နေတာတွေကိုကျွန်တော်တို့ပြင်ဆင်မှုတော့2018ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်နိုင်ရေးနဲ့ပတ်သက်ပြီးလူအများပြသိရှိစေရေးအတွက်မုံရလူငယ်များကလိုက်လံက2018ဖွဲ့စည်းပုံပြင်ဆင်ရေးစတစ်ကာများဖြင့်စီယုံလှုံ့ဆော်နေတာဖြစ်ပြီးပြည်သူတွေရဲ့ရင်ထဲမှာနှစ်ပေါင်းများစွာကိန်းဝင်နေတဲ့2018ဖွဲ့စည်းပုံကြီးပြင်ဆင်နိုင်ရေးအတွက်ပြုလုပ်နေရခြင်းဖြစ်ကြောင်းမုံရမြို့ကန်ကိုအောင်နိုင်ကပြောပါဗျာ2018ဖွဲ့စည်းပုံကြီးကိုကျွန်တော်တို့ပြင်ဆင်ဖို့အတွက်ကျွန်တော်တို့တိုတင်ပြီးတော့ဒါစတင်လှုပ်ရှားခြင်းဖြစ်ပါတယ်ဗျာတနည်းအားဖြင့်ကျွန်တော်တို့55မိနစ်သတ်မှတ်ပါတယ်ဗျာအဲကျွန်တော်တို့ခုကျွန်တော်တို့ဒီလားဘုကျောင်းဟောပါပြီတတိကျောင်းပြီးရင်ကျွန်တော်တို့တတိကျောင်းအထက်ကသုံးကျောင်းရှင်းပြီးရင်ကျွန်တော်တို့ဟောဝသွားပါမယ်ဗျအဲဟိုရှင်းနားလေးဟောသွားပါမယ်ဗျဟိုရှင်းပြီးတာနဲ့ကျွန်တော်တို့ဟောဝသွားပါမယ်ဗျဘဝရည်သာဟောသွားပါမယ်ဗျဘဝရည်သာပြီးတာနဲ့ကျွန်တော်တို့အလုံးဝသွားပါမယ်ဗျနောက်ဆုံးကြီးစင်ရတော့အလုံးပါပဲဗျစိုက်ကဲတို့ကျွန်တော်တို့စသည်ဖြင့်ပေါ့ဗျဟိုစိုက်တွဲတို့ဟိုကားတို့ပေါ့ကျွန်တော်တို့ကလိုက်လံပြီးတော့တတ်နေပါတယ်ဗျ2018ဖွဲ့စည်းပုံအခြေခံဥပဒေအမြန်ဆုံးပြင်ဆင်ရေးအတွက်လာမယ့်ဖေဖော်ဝါရီလ18ရက်နေ့မှာလဲမုံရမြို့တော်ခမ်းမရှိမြို့လုံးကျွတ်အနီးပါပြုလုပ်မယ့်အစီအစဉ်လဲရှိပြီးအခုပြုလုပ်တဲ့စတေကာကမ်ပိန်းကိုတော့မုံရရှိလူငယ်30ဦးတို့ကပြုလုပ်ခဲ့ကြတာဖြစ်တယ်လို့သိရပါဗျ။